hi buddha ta diri me do ayam mara ta sa pa pi me do para sayo oga dayo bodhi mani pamorita sayam dara naga gana me dino sayo hi buddha ta diri me do ayam mara ta sa pa pi me do para sayoဩဃတယုံဗောဓိမန္တေပမောဓိတာဇယံတရာနာဂကနာမဟေတိနောအယံအတ္တမရှိကဲမံမိလျက်သရှိကဲ့သို့ဤမည်ဖြင့်နှင့်ကောင်းငယ်ရိုက်ကျွန်းဤအောင်မြင်မှုအထူးတည်းကားဒိဋ္ဌိမတော်သက္ကဝလာဤလောကဝယ်ရှိသမျှဥတ္တကောင်းသိင်ကုန်တို့နိုင်ပုံရှင်စေမတုဘေသာကျက်သေးတော်ပေါင်းစုအောင်ကိမ့်ပြောရလည်းဖြစ်တော်မူဝေထသောဗုဒ္ဓတာယိသစ္စာညေးရာဟုသမျှကိုမြူစမဲ့ကျန်တပင်ညာဖြင့်အမှန်သိမြင်ဘုရားရှင်ကိုရောမြတ်ကြည်သာလျင်ဇယောလူမင်းနမင်းပြမမင်းတို့ကောင်းတင်ချိန်ညာအောင်ပွဲတော်ခံယူခြင်းမေရီပပိမတယုံမှဉာဏ်ဉာဏ်ပညာကံ၍အန္တဆင်စေဧကံဖြစ်သောမရတသာဘောဓိမဂိုက်ပလင်မြိုက်ကိုသိမ့်ပိုက်ယူမီစစ်ကြီးချီ၍ရှစ်ဒီငိမ့်ညောင်းမြေပြင်ဆောင်မြချိန်မောင်းတိုက်ခိုင်လာသောမန္တန်ဤတိကပရာဇယောဘုံရှိန်ကုန်ကြောက်တက်ကိုခောက်ရင်နောက်တော့ပြန်ကျုပ်ရန်စမြုပ်ကိုမတုံနိုင်ပဲဘုံမုံလည်း၍စေပွဲကြီးရှုံးနေခြင်းပါပေတည်းဣတိသောတရံထောမာနကိုအောင်မြင်သည့်နေ၌ဗာရိမန္တေသဗ္ဗညုညာယေတံကျေယအပရဇိတဌာနအောင်ခံပလင်နာ၌ပမောရိတနှင့်အာယံရွှေလန်းဝမ်းမြောက်ကြကုန်သောနာဂနတ်နဂါဘောင်းတို့သည်မေတိနောတိလက္ခဏာသတိကျေစုကိုအထုကိုရှိဘူးရှာမီလေ့ကျင့်တော်မူပြီးသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဇယံကောင်းတင်ချိန်ညာအောင်ပွဲတံကိုဩဃသယုံသကဝါတိုက်တောင်းလုံးခိုက်အောင်ကျူးရိုက်ထွေကိုကျွေးကြော်တော်မူကြလေကုန်ပြီတကားဇယောဟိဗုဒ္ဓတာသီရိမတောအယံမရတသဗ္ဗိမတောပရံဇယောဩဃတယောဘောဓိမန္တေပမောဓိတာဇယံတရနာဂကနာမေတိနောအယံအတ္တမရှိကဲမံပိလျက်တရှိကဲ့သွင်ဤမည်ဖြင့်နှင့်ကောင်းကင်ရိုက်ကျူဤအောင်မြင်မှုအထူးတည်းကဇယံတရသုပ္ပန္နတံဃာသီရိမတော်သက္ကဝါဤလောကဝယ်ရှိသမျှဥတ္တံကောင်းသိင်ကုန်တို့နိုင်ပုံရှင်စေမတူဘေဒကြက်တေတော်ပေါ့စုအောင်ကိမ့်ပြောရာဖြစ်တော်မူထသောဗုဒ္ဓတာဟိသစ္စာညေးရာဟုသမျှကိုမြူစမကြံတပ်ပင်ညာဖြင့်အမှန်တည်မြင်ဘုရားရှင်ကိုရောမြတ်ကြီးဤသာလျင်ဇေယောလူမင်းနမင်းမြမမင်းတို့ကောင်းတင်ချိန်ညာအောင်ပွဲတော်ခံယူခြင်းပေ၏ပပိမတောယုံမှဉာဏ်ဉာဏ်ပညာကံ၍အန္တဆင်စေဧကံဖြစ်သောမရတသာဘောဓိမဂိုက်ပလင်မြိုက်ကိုသိမ့်ပိုက်ယူမည်စစ်တီချီ၍ရှစ်တီချိန်ညောင်းမြေပြင်ဆောင်းမြချိန်မောင်းတိုက်ခိုင်လာသောမန္နတဤကပရာဇယောဘုံရှိန်ကုန်ကြောက်တက်ကိုခောက်၍ဘုံရှိန်ကုန်ကြောက်တက်ကိုခောက်၍နောက်တော့ပြန်ကျုပ်ရန်စမြုပ်ကိုမတုံနိုင်ပဲဘုံမုံလည်း၍စေပွဲရှုံးနေခြင်းပါပေသည်ဣတိဤသို့တရထုမာနကိုအောင်မြင်သည့်နေ၌ဗာရိမန္တေသဗ္ဗညုညာယေတံကျေယအပရဇိတဌာနအောင်ခံပလင်နာ၌ပမောဓိတနှင့်တဲ့အာယံရွှေလန်းဝမ်းမြောက်ကြကုန်သောသူပန္နသံဃာကလုံးမင်းအပေါင်းတို့သည်မေတိနောတိလက္ခန္ဓာသတိကျေစုကုန်အထုကိုရှိဘူးရှာမိလက်ကျတော်မူပြီးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဇယံကောင်းတင်ချိန်ညာအောင်ပွဲတံကိုဩဃတယုံသက္ကဝတိုင်းတောင်းလုံးခိုက်အောင်ကျူးရိုက်ထွေးငေါ်ကျွေးကြော်တော်မူကြလေကုန်ပြီတကား
Zayohi Buddha da diri medo ayamara da sa babi medo para zayo ogo dayo bodhi mande bamodida. Zayam dara jiwa gana medino. Ayam adame shike mambili da shike dwe ime vini kongi ayju I aumi motu diga. Diri medo saka wala iloga we shirimya auto kao tengo no naimbo shese madu veda. Jadei abao su aute myo ya lep shito mutato. Buddha da disa nyeya hudamya go miuza me janta binyam shi amanti mim beya shi goro miya ji italayam. Zayo lumina mibyama mino kao ten che nyan au muero kayu jemiri. Babi mado yoma nyen nyan pinya kanywe anda sense ekam shito. Mara dasa bori magai palimya go day bai yumi siji chiwe. Shedi nye nyao mye bhe sao mya. Shai mao tai khai la do mana da iga. Para zayo bong shai ngu chao tako khao yue nao do bian chao yan san yo go. Mato nai me bho mo le ve se bwe chao nai jen pa ve di. Iti ii do da da to mana go ao mye di ne nai. Bari mani dhabi nyunya yin dan jiya abarazita thana au khaun palina nai. Pamari da nite ayan shwena vamyo jagungo. Dewa gana. Dao seja wala shi jagungo na abangdo di. Mahiti na dile khana sadi jesu kawan chuko. Sivu shami le jato muvito miya swabhiya shengoro miya ji. Sayyam. Counting China, our way than go. Oh God, the yo, Sagawa died down long, Kai out, Ju Yai Twing or Jue Joro Muja Lego Midaga. Zayo hi Buddha da diri medo ayamara da sa babi medo para zayo. Oh God, the young body, Mande Bamo Dita Zayan Dada Bhyamma Kana Bhi Mahedino. Ayya Adame Shikema Mili Dashi Ketwe Imi Bhine Kaungi Ayi Ju I Aumye Mu Atho Diga. Diri Mado Saka Wala Iloka We Shidamya Auto Kaungi Kono Naimbo Shinze. Madhu Veda Jadero Abhao Su Aung Kain Pyo Ya Lep Shita Muha Veda Do. Buddha Dahi Tisa Nyeya Hudamya Go Miuza Medyan Tabin Nyam Shri Amanti Nyam Vaya Shri Koro Miya Jita Layeo. Zayo Lumina Mibhyama Mino Kaunten Chainya Aung Vero Kayu Jemeri. Babi Madhu Yoma Nyam Nyam Pyanya Kanyu Anda Sense Ekam Shita Do. Mara dasa bori magai palimya go day bai yumi siji chiwe. Shidi nye nyao mibi sao miya chai mao tai khai la do mana da iga. Para zayo bho shi ngu chao tako khao ye nao do bian chao yang samyo go. Mato nai me bho mo le ye se bwe shou nai jen ba ve di. Iti ito dara to mana mingu ao mi ni ne nai. Bari mani dhabi nyam dhabi nyunyam yendan jiya abarazita thana aung khaun balena nai. Pamodi da nite ayan shwela vamyo jagungo. Pyamma kanabhi pyamami abbaundo dili. Mehidino dile khana sadi jesu kawan chuko sivu shami li jato muvito miya swabhiya I. Sayyam kaunten chainyam aung vedango. Oh God, the yo, Sagawa died down long, Kai out, Ju Yai Twing, or Jue Joro Muja Lego Midaga.